ဒီထဲမှာပေါ့เนาะဗီဒီယိုရိုက်တိုင်းမှာမြင်မတော်တာတွေတွေ့ရင်လည်းတိခံပေးကြပါဦးကိုရရလဲကိုထင်တာတွေကိုလောက်တတ်ပါတယ်အဲ့ဒါဆိုတော့မြင်မတော်တာလေးတွေ့ရင်လည်းတိခံပေးကြပါမိဖို့ကြောင့်ထဲမှာရိုက်နေရဦးကျော်ဝင်ရလာပြီးရိုက်နေတာဆိုတဲ့အခါကျတော့เนาะအခုဒီမှာဒါထမင်းနှလုံးကိုခြေထားတာဒီမှာထမင်းသားတွေအတွက်ထမင်းကြော်မယ်ကြော်လို့ရှိရင်ဒီမှာ ทอแบ้ลีเลยแท้ไปเลยซีเนเน่ทอแบ้เนาะอะล่ะสรุปพี่กะเลีนี่ก็อู้ไม่ถุยเนี่ยกาแฟไม่ได้เลยสรุปกาแฟไม่ได้ดอกอูดิมามาดูมัสดูมัสลีเวแท้ไปแล้วเผาะไต่ดอกมั้ยตูกาวนี่ตอกๆไม่ตอกๆเมเมย่าก็ดิมานิวทรีมอตอกมั้ยเนาะ ပြောကျင်တာကတော့ကိုယ်လည်းကိုယ်လှုပ်ချင်တာတွေလှုပ်နေတာပေါ့เนาะအလုပ်တစ်ဖက်နဲ့မအားရတဲ့ဟာတွေရှိပါတယ်အဲကြတော့အဆင်မပြေတာတွေရှိရင်လည်းခုလိုပေးပါကျမတို့ကတော့အချိန်ကလူသားသားတွေလာပါတယ်လာပြီးတော့ဆင်းရတာကိုလည်းတည်ရချမ်းသာတာကိုလည်းရှိပါတယ်ဒါပေမဲ့အခုလောလောဆယ်တော့အကောင်းဆုံးတော့လှုပ်ဆောင်မှုတွေနဲ့ဘဝမမှတ်တိုင်တွေထူနေပါတယ်ဒါလေးတွေဆိုဒီမင်းနဲ့ဆို အခုတုံးရလို့မျက်နှာပစ်ပြီးပြီအရင်ကဆိုလို့ရှိရင်အဲ့ရမှာကိုတယောက်တည်းအိတ်တာပေါ့အခုဆိုမိုးလေးလို့ရှိရင်ကန်ဆွမ်းကန်ထူးဟုတ်လားဒီကလေးနဲ့တူအိတ်တဲ့ခါကျတော့ကလေးတွေကနိုးလာနဲ့မေမေးလို့လမ်းခေါ်တယ်အော်အဲ့ဒါဆိုတော့အော်မျက်နှာတည်းအောင်မထအောင်ချစ်ချင်းမြစ်တာပေါ့အဓိကချစ်ချင်းမြစ်တာချစ်ချင်းမြစ်တာတွေများလာတယ်အိမ်မှာဆိုလို့ရှိရင်အခုဆိုလို့ရှိရင်ကလေးလေးမရှိတော့တမီးစုကလည
ကြောချင်တာကတော့ကြောတပြားစာရှိပေမဲ့ကြောတပြားစာရှိပေမဲ့သူများကိုလည်းထပ်ပြီးတော့ကျွန်တော်တို့အိမ်ကြီးမ်းကျဲပါဘူးဒါပေမဲ့သူများကိုကလေးတွေကိုထပ်ပြီးအရေးအဝါတာပေးခြင်းအဖြစ်ကျွန်တော်တို့လင်မယားတွေပျော်နေတယ်မိသားစုပျော်နေတယ်ပေါ့အဲ့ဒါလေးကိုပြောချင်တာပါအဲမရှိအတူရှိအတူပေါ့နော်ဒီကလေးတွေဝေးစားဟာလားအဲ့တော့ကောင်းမွန်တဲ့ကောင်းမွန်တဲ့ကလေးတွေဖြစ်ဖို့အတွက်ချစ်ချင်းမြတ်တာနဲ့ကျွန်တော်တို့ကချမ်းသာမှုကိုပေးနိုင်ပါတယ်ကျေးဇူးတင်ပါတယ်ကလေးလေးလေ What the hell are you doing? Let me get ready. Okay. Okay. Papa get ready. Okay. Mama get ready. Okay. Hey, hello. Get ready. Let's go. Hello. Hey, I'm ready. I'm ready. Go.